တကယ်ချင်းတော့ Master Chef ပြိုင်ပွဲတွေကိုကြည့်ဘူးကြလားသူတို့ရဲ့ထူးခြားချက်ကတော့ဟင်းချက်ဆရာတွေရဲ့ vocabulary တွေကိုပြိုင်ပွဲဝင်တွေကအကုန်သိနေပြီးဒိုင်တွေမေးလို့ရှိရင်ချက်ချင်းပြန်ဖြေတတ်ကြတာပါဒါဆိုရင်ဒီလိုဟင်းချက်ပြိုင်ပွဲတွေမှာရောလက်တွေ့ဘဝမှာပါအရေးကြီးတဲ့ဟင်းချက်ဆရာ vocabulary တွေကိုဒီဗီဒီယိုလေးထဲမှာအတူတူလိုက်ပြီးလေ့လာကြည့်လိုက်ရအောင်နော်နေ့စဉ်ဈေးထဲမှာမြင်တွေ့နေရတဲ့စားတောက်ကုန်အားလုံးကို food commodities လို့ခေါ်ပါတယ်ဒီလိုလေးသုံးကြည့်ရအောင်The prices of food commodities are rising. ဒါကတော့အားလုံးပဲပြောနေကြဖြစ်မဲ့ကုန်စည်နှုန်းတွေကတက်နေရဲဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ပထမဆုံးတတိတန်းကိုသွားကြည့်အောင်။လိမ္မော်တီးကို orange လို့ခေါ်တာကိုလူတိုင်းသိပေမဲ့ပြားလိမ္မော်တိလေးတွေကို clementine ဒါမှမဟုတ် tangerine လို့ခေါ်ပါတယ်။လိမ္မော်တီးရဲ့အထဲမှာရှိတဲ့အမွှာကိုတော့ segment လို့ခေါ်ပါတယ်။ဆက်ပြီးတော့အသီးရွက်တန်းကိုသွားကြည့်ရအောင်ချမောင်ရွက်ကို sour cream ဒါမှမဟုတ် roselle ဒါမှမဟုတ် sorrel quinoa ဆိုပြီးတော့၃မျိုးခေါ်လို့ရပါတယ်ကစွန်းရွက်ကိုကြတော့ water convolvulus water spinach စသဖြင့်ခေါ်လို့ရပါတယ်ချမောင်ရွက်ရိုးတွေကစွန်းရွက်ရိုးတွေကိုတော့ stalk လို့ခေါ်ပါတယ်ဥပမာ stalk of water spinach လို့ပြောမယ်ဆိုရင်တော့ကစွန်းရွက်ရိုးပြောတာပဲဖြစ်ပါတယ်တစ်ဆက်တည်းမှာပဲကစွန်းဥကိုတော့ sweet potato ဆိုပြီးတော့ခေါ်လို့ရပါတယ်ရေမုန်ကြီးကိုကြတော့ watercress လို့ခေါ်ပြီးထူးခြားတဲ့တစ်ခုကတော့ဒီကစွန်းရွက်ကိုလည်းအပေါ်က vocabulary နှစ်ခုအပြင် watercress လို့လည်းခေါ်နိုင်ပါတယ်။ဆက်ပြီးတော့ငပိရည်နဲ့တို့စရာတွေကိုဘို့လို့ပြောကြည့်ရအောင်။ငပိကိုတော့ fish paste လို့ခေါ်ပါတယ်။ငပိရည်နဲ့လိုက်တဲ့ဒီတခွားတီတီလေးတွေကိုတော့ gherkins လို့ခေါ်ပါတယ်။ဒညင်းသီးကို daga denver fruit ဒါမှမဟုတ် phythioclobium လို့ခေါ်ပါတယ်။ထပ်ပြီးတော့ salad ကိုဆက်လက်ရွက်လို့အလွယ်ဆုံးခေါ်နိုင်ပါသေးတယ်။အသားစိမ်းငါးစိမ်းတွေအကောင်လိုက်ကြီးဈေးထဲမှာမြင်ဘူးကြပါလားနွားတွေစိတ်တွေဝက်တွေအစမတန်ကြီးမားနေတာကိုယ့်ကို wow ဆိုပြီးတော့ဖြစ်သွားစေတဲ့အရာတွေကို enormous ဒါမှမဟုတ် ginormous ဆိုပြီးတော့ခေါ်ပါတယ်စိတ်သားကိုတော့ mutton အမဲသားကိုတော့ beef အမဲသားနက်ကိုတော့ sweet meat လို့ခေါ်ပါတယ် chicken နဲ့ pork ကတော့တငယ်ချင်းတို့တည်ပြီးသားစသားဝတ်သားတွေကိုခေါ်တာပါဒါဆိုရင်တော့နောက်ဆုံးအနေနဲ့ဟင်းချက်တဲ့နေရာမှာအခြေခံကြတဲ့ကြက်သွန်ဖြူကိုတော့ garlic လို့ခေါ်ပြီးကြက်သွန်နီကိုတော့ onion လို့ခေါ်ပါတယ်။တကယ်ချင်းတို့ဒီနေ့အိမ်မှာဘာဟင်းချက်လဲဟင်းနာမည်မပြောတတ်ဘူးကြုံရပဲချက်တယ်ဆိုရင်တော့ potluck ဆိုပြီးပြောလို့ရပါတယ်။ကဲဒီနေ့ဗီဒီယိုလေးမှာတော့ဟင်းချက်စရာတွေကိုအင်္ဂလိပ်လိုဘယ်လိုပြောကြမလဲဆိုတာနဲ့ပတ်သက်ပြီးအနည်းငယ်လေးသိသွားကြမယ်လို့ယုံကြည်ပါတယ်။ဒီလိုမျိုးဟင်းချက်စရာနဲ့ပတ်သက်တဲ့ vocabulary အသစ်အဆန်းတွေအပြင်ထူးဆန်းပြီးလူသိနေတဲ့ vocabulary များစွာလည်းရှိနေပါသေးတယ်။ Part 2ကိုဆက်ပြီးတော့ကြည့်ချင်တယ်ဆိုရင်တော့ comment မှာရေးသွားပေးကြပါအောင်နော်အများကြီးမှတ်မယ်အများကြီးသုံးမယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ် See you all again in the next video bye bye everyone